mingla ba dini lesson ma grade 12 chemistry theory chapter 2 textbook page 41 ma shi le test law calculations example 6 ko twat ba me lesson ma sa ge syama ye channel ko like share ne subscribe lu pi lo chemistry lesson ni wo sin sin ma pyat tin yu ko nya pet taw ma shi le bell lu le ti bu me ne no example 6 calculate the standard enthalpy change of formation of ethanuric acid CH3COOH ဆရာမတို့အခုတွေ့ရမယ့်ပုံစံက standard enthalpy change of formation လို့ပြောတဲ့အတွက် delta H theta F ကိုတွေ့ရမှာပါပေးထားတဲ့ equation က 2C graphite plus 2H2 gas plus O2 gas forming CH3COOH liquid The relevant enthalpy changes of conversion are given below ဆိုတော့ဆရာမတို့ပေးထားတဲ့ပေးထားချက်ဒီအားလုံးဟာ delta H theta C တွေပေးထားတာပါဆရာမရှေ့ရလက်ဆင်မှာသင်ထားခဲ့တာကလေ delta h theta f ကို delta h theta c တန်ဖိုးကနေတွက်တဲ့ပုံစံကိုသင်ထားတာပါဒါကြောင့်ဒီနေ့ example 6ကိုရှေ့ရလက်ဆင်မှာသင်ထားတဲ့အတိုင်းဆရာမတို့စဉ်းစားကြည့်ရအောင်ပထမဦးဆုံး enthalpy cycle ကိုစပြီးတော့ဆွဲပါမယ် enthalpy cycle ဆွဲတဲ့အခါမှာပေးထားချက်က delta h theta c ဖြစ်ပြီးတော့လိုချင်တာက delta h theta f ဖြစ်တယ်ဆိုရင်ကျမတို့ enthalpy cycle ဆွဲတဲ့အခါမှာပထမဦးဆုံးဒီ reagent ဘက်မှာ elements ကိုရေးရတယ်နော် elements ဒါဆိုရင်ဒါတွေဟာ elements တွေပါဒီဘက်ကဘာကိုရေးရတာလဲ compound ဖြစ်ပြီးတော့ဒီအောက်ဆုံးမှာရေးထားတာပါလေ combustion product ဖြစ်တယ်နော်ဒါတွေ combustion products တွေပါဟုတ်ပြီ CH3COH ဆိုတဲ့ compound ဖြစ်ဖို့ဘာ element တွေပေါင်းရတယ်လဲဒီမှာကာဗွန်ပါတယ်ဟိုက်ဒရိုဂျင်ပါတယ်အောက်ဆီဂျင်ပါတယ်ဒါကြောင့်ဒီဘက်မှာ element တွေကကာဗွန်ဂရက်ဖိုက်ဟိုက်ဒရိုဂျင် H2 gas နဲ့အောက်ဆီဂျင် O2 gas ကိုရေးမယ် element နဲ့ compound ကို equation ညှိပါမယ်ကာဗွန်နှလုံးပါတယ်ဒါကြောင့်ဒီကာဗွန်ကိုဒီမှာနှစ်နဲ့မြှောက်ထားတယ်အောက်ဆီဂျင်နှလုံးပါတယ်ဒါကြောင့်အောက်ဆီဂျင်ကဒီမှာနှလုံးဟိုက်ဒရိုဂျင်က၄လုံးပါတဲ့အတွက် H2 ကိုနှစ်နဲ့မြှောက်အဲ့တော့ elements နဲ့ compound က equation ညီသွားပြီဆိုရင်ဒီ elements တွေကို O2 ပေါင်းမယ်ဒီ O2 ပေါင်းပြီးရင်ရရှိလာတဲ့ combustion product ကိုဒီအောက်ခြေမှာဆက်မရေးထားပြီ carbon graphite ကို O2 ပေါင်းရင် CO2 carbon နဲ့အောက်ဆိုက်ရတယ် carbon နှလုံးဖြစ်တဲ့အတွက် CO2 ကိုနည်းနည်းမြှောက်မယ်နောက်တစ်ခါ hydrogen hydrogen ဒီ oxygen နဲ့ပေါင်းရင် H2 ကိုရတယ်ဒီမှာ hydrogen ၄လုံးဖြစ်တဲ့အတွက် H2 ကိုနည်းနည်းမြှောက်ออกซิเจนညှိမယ်ออกซิเจนကဒီမှာနှစ်နဲ့လီလေးဒီမှာနှစ်နဲ့မြှောက်လိုက်တော့6ဖြစ်ဖို့ဆိုရင် DO2 ကိုဆက်မှနှစ်နဲ့မြှောက်မှဒီမှာရှိတဲ့နှစ်နဲ့ပေါင်းလိုက်ရင်ออกซิเจน6လုံးရပါမယ် elements နဲ့ combustion product equation ညှိပြီးပြီဆိုရင် product ကို O2 ပေါင်းမယ်ဒီ product ကိုဒီမှာ O2 ပေါင်းထားတယ် ethanuric acid ကို oxygen ပေါင်းရင် CO2 နဲ့ H2 ကိုရမယ် that combustion products equation ညှိမယ်ဒီမှာလည်းကာဗွန်နှလုံးဒီမှာလည်းကာဗွန်နှလုံးညီတယ်ဟိုက်ဒရိုဂျင်၄လုံးဟိုက်ဒရိုဂျင်၄လုံးညီတယ်အောက်ဆီဂျင်ကဒီမှာနှလုံးဒီဘက်မှာ6လုံးဖြစ်နေတဲ့အတွက်ဒီမှာလည်းဆံမကပေါင်းထည့်လိုက်တဲ့ O2 ကိုဘာနဲ့မြှောက်ထားလဲနှစ်နဲ့မြှောက်ထားတယ်ဆံမတို့ delta HC တန်ဖိုးတွေကိုရေးရအောင်ပထမဦးဆုံးသူပေးထားချက်က delta H theta C graphite ကိုပေးထားတယ်ဒါကြောင့် delta H theta C graphite ကိုရေးမယ်ဒါပေမဲ့ equation မှာဒီကာဗွန်ကိုနှစ်နဲ့မြှောက်ထားတာဖြစ်တဲ့အတွက် delta h theta c carbon graphite ကိုဆက်မှနှစ်နဲ့မြှောက်ပါမယ်။နောက်တစ်ခု plus delta h theta c h2 gas ကိုရေးမယ်။ဒီမှာလဲ hydrogen ကိုနှစ်နဲ့မြှောက်တဲ့အတွက်ဒီရှေ့မှာနှစ်နဲ့မြှောက်ထားမယ်။အဲ့တော့ဒီဘက်မြားပေါ်မှာရှိတဲ့ delta h theta c တန်ဖိုးကိုရေးပြီးပြီဆိုရင် product မှာရှိတဲ့ delta h theta c တန်ဖိုးကိုရေးမယ်။ delta h theta c CH3COH ကိုပေးထားတယ် delta h theta c CH3COH equation မှာ ethanuric acid ကိုဘာနဲ့မှမြှောက်မထားတဲ့အတွက်ဒီမှာလည်းဘာနဲ့မှမြှောက်เสียမလို့ဘူး delta h တန်ဖိုးတွေရေးဖို့နောက်ထပ်တစ်ခုကျန်တာကဒီ CH3COH formation ဖြစ်တဲ့အတွက်ကြောင့်ဒီမြားပေါ်မှာကျွန်တော်တို့လိုချင်တဲ့ delta h theta f ကိုရေးပါမယ်ပြီးရင်တော့ကျွန်တော်တို့ root ဆွဲမယ် root ဆွဲတဲ့အခါမှာထုံးစံအတိုင်းပဲ elements ကနေ combustion product ကိုသွားတာက root 1ဖြစ်မယ်เนาะဒါကျွန်တော်ဒီမှာစိမ်းရောင်လေးနဲ့ဆွဲလိုက်တယ်ဒါ root 1မှာပြီးရင်နောက်ထပ်တစ်ခုကတော့ element ကနေ compound သွားမယ် compound ကနေမှ O2 နဲ့ပေါင်းပြီး combustion product ဖြစ်တာဖြစ်လို့ဒီအမဲရောင်လေးနဲ့ဆွဲထားတာဒီလမ်းကြောင်းနဲ့ root 2ဖြစ်ပါတယ်
Dadi root 1 ဖြစ်ပြီးတော့ဒါဒီ root 2ဖြစ်ပါတယ် root 1နဲ့ root 2ဆွဲပြီးပြီဆိုရင်ထုံးစံအတိုင်းစမတို့ by using has law အရာ root 1နဲ့ root 2နဲ့ကိုညီပေးပါမယ်တန်မိုးတွေကိုစမတို့ has law ကိုသုံးပြီးတွက်မယ် by using has law အရာ root 1 is equal to ပါလဲ root 2 root 1မှာဘာတွေပါလဲစမတို့ကြည့်ပါမယ် root 1ရဲ့အောက်မှာ delta h theta c carbon graphite ပါတယ် delta h theta c hydrogen ပါတယ်ဒါကြောင့်delta a theta c carbon graphite plus delta h theta c h2 gets သတိထားမှာတော့ဆရာမတို့ရှေ့မှာမြောက်ဖို့ကိန်းနေပါပါတယ်ဒီမှာမြောက်ဖို့ကိန်းနေပါပါတယ်ဒီဘက်မှာတော့ root 2မှာ delta h theta f plus ဒီဘက်မှာ delta a theta c ca3 coh ပါပါမယ်တန်ဖိုးတွေကိုထည့်ရအောင် delta a theta c carbon graphite ရဲ့တန်ဖိုးက minus 394ရှေ့မှာနှစ်နဲ့မြောက်တဲ့အတွက်2 into minus 394 plusဒီမှာလေ2 into delta 8 theta c h2 ရဲ့တန်ဖိုးက minus 286 is equal to ဒါကဆမတို့လိုချင်တဲ့ delta 8 theta f plus delta 8 theta c ethanoic acid က minus 872ပါဒါကိုရှင်းလိုက်ရင် delta 8 theta f is equal to minus 488 kilojoule ပါမို့ရမယ် standard enthalpy change of formation of C3COH ကိုမေးတာဖြစ်လို့အဖြေက minus 488 kilojoule ပါမို့ဆိုပြီးတော့မှအဖြေထိုးပေးပါမယ်ဒီနေ့ lesson မှာ textbook page 40မှာရှိတဲ့ example 6ကိုတွေ့ပြီးထားပါတယ်။နောက် lesson မှာ textbook page 42မှာရှိပြီးတော့ example 5နဲ့ example 6နဲ့ဆင်တူတဲ့ review questions တွေကိုတွေ့ပါမယ်။ See you next lessons. Bye bye.